ဖြစ်ပါကမော်တော်ယာဉ်တင်သွင်းရမှာဘဲမောင်းနေတာတင်သွင်းခွင့်ပြုတော်မယ်အမိန့်ကြေညာစာကြောင့်မြောက်ရီနေဆက်ဘက်ကနေကားတင်သွင်းတဲ့လုပ်ငန်းတွေရပ်ဆိုင်းသွားတယ်လို့နေဆက်ကတရားဝင်ကားတင်သွင်းနေတဲ့လုပ်ငန်းရှင်တွေကပြောပါရယ်မော်တော်ယာဉ်တင်သွင်းခြင်းနဲ့သက်ဆိုင်တဲ့လုပ်ငန်းများကြီးကြပ်ရေးကော်မတီရဲ့အမိန့်ကြေညာစာအမှတ်တင်မြင့်ဆောင်2019အရလူစီးမော်တော်ယာဉ်တွေ၊ကုန်တင်ယာဉ်တွေ၊ခရီးသည်တင်ယာဉ်တွေ၊မီနီဘတ်၊စီတီဘတ်၊အက်စ်ပက်ဘတ်စတဲ့ယာဉ်တွေကိုဘယ်မောင်းနေတာတင်သွင်းခွင့်ရရှိတော့မယ်လို့သိရပါဗျ။တရားဝင်ကားတင်သွင်းသူတဦးကမော်တော်ယာဉ်တင်သွင်းမှုဆိုင်ရာမူဝါဒအပြောင်းလဲဟာ Vigo တခန်းခွဲတွေကိုနေဆက်ကတင်သွင်းမှုရက်ကလေးကတခုချင်းပြောင်းလဲလာခဲ့တာမှာအခုအခါအားလုံးဘယ်မောင်းတာတင်ရတော့မယ်ဆိုတော့တခန်းရက်သွားတယ်လို့ပြောပါတယ်2019မူဝါဒအပြောင်းလဲမှာကုန်တင်ရင်အုပ်စုကိုဘယ်ညာမခွဲခြားပဲတင်သွင်းခွင့်ရှိခဲ့တဲ့အတွက်နေဆက်ကလည်းကားတင်သွင်းမှုလုပ်ငန်းတွေရှိနေခဲ့ပေမယ့်အခွန်တိုးမြင့်လိုက်တဲ့ကြေညာချက်ထွက်ခဲ့ပြီးတဲ့နောက်မှာတော့တင်သွင်းမှုမရှိသလောက်နှေးပါခဲ့တယ်လို့သိရပါတယ်နေဆက်ကနေတရားဝင်ကားတင်သွင်းလုပ်ငန်းလုပ်ကင်နေတဲ့လုပ်ငန်းရှင်တို့ကလည်းအခုလိုပြောပါရယ်။တကယ်တမ်းတော့ကျွန်တော်တို့ကဘာလဲပြောကျွန်တော်တို့မျှော်လင့်တာကျွန်တော်တို့အရင်စမျှော်လင့်ခဲ့တာတော့ဟိုကျွန်တော်တို့ဘာလဲဆိုတော့ဒီလုပ်ငန်းသုံးရည်နေပေါ့နော်။ဖြတ်လေးတွေဘာလေးတွေဖြတ်ကားလေးတွေကုန်တင်ရင်လေးတွေပေါ့နော်။အဲ့ဒီဟာလေးတွေအကုန်လုံးကိုကျွန်တော်တို့ကညာခိုင်းမျှော်လင့်ထားတာဗျ။ဒါမှမဟုတ်ခက်တာအခုကညာခိုင်းကဘာမှမပါတဲ့ခါကျကျွန်တော်တို့ကဘာမှသွင်းစရာမရှိတော့ဟိုကျွန်တော်တို့ဒီဘက်နေဇကလည်းတင်းဝင်ရအောင်ကျွန်တော်တို့ညာခံလေးတွေလည်းပါပေးရဆိုတော့ကျွန်တော်အစီအမံဒါပေမဲ့အခုကမူဝါဒထွက်သွားပြီဆိုတော့အမှတော့လုံးလို့မရတော့ကားသွင်းတဲ့လူတယောက်ရဲ့နောက်ွယ်မှာခင်ဗျာဒရိုင်ဘာတွေရှိမယ်ရင်မောင်းတွေရှိမယ်အဲသူတို့ click ကစားကြည့်တဲ့လုပ်ပေးတဲ့ agent တွေရှိမယ်အဲ့ဟာရဲ့လူအဲ့လူတွေရဲ့နောက်ွယ်ကျွန်တော်တို့အလုပ်တွေကဟိုအလုပ်တွေလုပ်ခဲ့ဖွင့်လန်းတွေဖြတ်ကုန်တော့မှာပေါ့ဗျာ။ဩကျွန်တော်တို့ဘက်ကတော့ဗျာဘာလဲဆိုတော့ကျွန်တော်တို့ကမျှော်လင့်ထားတဲ့အတိုင်းဖြစ်မလားဟာကျွန်တော်တို့ဘယ်လိုမျိုးကျွန်တော်များများအလုပ်လည်းမဖြစ်ကုန်တာပေါ့ဒါမှမဟုတ်ကျွန်တော်တို့ကလည်းဟိုမျိုးရောမျိုးလင်းနေကြပါတော့ဆိုးရက်ကတကယ်လို့ဒါကျွန်တော်တို့ပြန်ပြီးဖြေလျှော့ပေးမယ်ဆိုရင်ကျွန်တော်တို့ဘက်ကလောက်ကင်ခွန်းလန်းနေပြန်ဖြစ်လာမှာပေါ့ဗျာနှစ်ပေါင်း20ကျော်ကြာရက်တည်ခဲ့တဲ့မြားရီမျိုးအနည်းတောင်ရင်မြစ်တစ်ဖက်ကန်ကဝက်တော့ကားဈေးကွက်ဟာလည်းလာမယ့်နိုဝင်ဘာမှာပြီးဆုံးတော့မှာဖြစ်တယ်လို့သိရပါတယ်ဂျပန်တပတ်ရစ်ကားတွေကိုဘန်ကောက်စိတ်ကန်းကနေတဆင့်ကွန်တိန်နာကားကြီးတွေနဲ့မြန်မာထိုင်းနယ်စပ်တောင်ရင်ဘက်ကန်ကိုတည်ယူလာပြီးတူလောင်ရောင်းချနေကြတာဖြစ်ပါတယ်။အဲဒီလိုတူလောင်ရောင်းချနေတာတွေကိုလည်းထိုင်းနိုင်ငံဘက်ကနေလာမယ့်နိုဝင်ဘာလ17ရက်နေ့ကစတင်ကတားမြစ်သိမ်းဆဲတာတွေပြုလုပ်တော့မယ်လို့သိရပါတယ်။လက်ရှိမှာသိမ်းဆီးထားတဲ့ကားအစီးရေ1000ကျော်အနက်ကားအမျိုးအစားစုံအစီး200ကိုတော့နိုဝင်ဘာလ23ရက်နေ့မှာထိုင်းအကောက်ခွန်ဌာနရုံးမှာလေလံတင်ရောင်းချတော့မှာဖြစ်တယ်လို့သိရပါတယ်။Thank you.